မန္တလေးမြို့ပြည်ကြီးလူကုန်မြို့နယ်ရှမ်းမြချွေးပြည်ကျွဲဆက်ကံဝေးပြေးကာဝန်နေရောက်ရီမင်းကြီးလန်းလမ်းတော်နှင့်ရှမ်းမြသားရရောက်မှရှိတဲ့ပစ္စည်းများတိုးလောင်ထားတဲ့ကိုရောင်တလုံးမှာဖေဖော်ဝါရီလ9ရက်ညာစင်နိုင်ခန့်ကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးလေဗယ်4ဆင့်တက်မှတ်မီးငြိမ်တက်ခဲ့ရကမိသားတပ်ဖွဲ့ဝင်တို့ရဲ့ထိခိုက်ဒဏ်ရာများရရှိခဲ့တယ်လို့ကနေဦးသတင်းများ
ွားခဲ့ရတယ်လို့မြန်မာနိုင်ငံမိသားတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ပစ္စည်းများတူလောင်ထားကြီးတဲ့အခုကိုတော်မီလောင်မှုအားလာရောက်မိငိမ့်တက်ပေးတဲ့မိသားတပ်ဖွဲ့ဝင်တို့ဟာမိကုန်းမှုန်ပြီးမူးလဲကြခြင်းထိခိုက်ဒဏ်ရာရှိခြင်းများလည်းရှိခဲ့တာကြောင့်မန္တလေးပြည်သူ့စေယုံကြီးတို့ပို့ဆောင်ကူတာမှုခံယူခဲ့ရခြင်းများရှိတယ်လို့လည်းကနေဦးသတင်းများအရစုံစမ်းသိရပါတယ်။အခု level 4အဆင့်မိလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့ကိုတော်မှာလျက်စစ်ပစ္စည်းများတူလောင်ထားတဲ့ကိုတော်ဖြစ်တယ်လို့ကနေဦးသတင်းများအရသိရပြီးကိုယ်တော်မီလောင်မှုနဲ့ပတ်သက်လို့မိစတင်လောင်ကျွမ်းခဲ့ရတဲ့အကြောင်းရင်းကိုသက်ဆိုင်ရာကစုံစမ်းစစ်ဆေးနေစေဖြစ်တယ်လို့ည7:00ခွဲကအချိန်ထိရရှိတဲ့သတင်းတွေကသိရပါဗျ။